အားလုံးပဲမင်္ဂလာပါခင်ဗျာရေလင်းအောင်ဘလော့အနေဖြင့်လဲကြိုဆိုလိုက်ပါတယ်ဗျာဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာလေးကတော့ ပထမဆုံးအနေနဲ့ကျွန်တော်Facebook ထဲကိုဝင်ပါမယ်ဒါကြောင့်မို့Facebook ထဲကိုမဝင်ခင်ကိုယ်သုံးတဲ့ဗီပီအန်လေးရင်ဖွင့်ပေးကြမယ်ပေါ့နော်ကျွန်တော်အဲ့တော့ကျွန်တော်သုံးတဲ့ဗီပီအန်ဖွင့်လိုက်ပါမယ်မိတ်ဆွေတို့ကလည်းမိတ်ဆွေတို့သုံးတဲ့ဗီပီအန်ဖွင့်ပါခင်ဗျာအဲဗီပီအန်ချိန်ပြီးသွားပြီဆိုရင်တော့ကျွန်တော်Facebook ထဲကိုဝင်လိုက်မယ်ဗျ ဒီ show app dot all profile ဆိုတဲ့ဒီကောင်းလေးကိုအမှန်ကြီးချက်ပေးရမှာဖြစ်ပါတယ်တစ်ချက်နှိပ်လိုက်ပါပြီးပြီးဆိုရင်တော့ဒီအောက်သုံးမှတ်ရှိရဲ့စိတ်ဆိုတဲ့အပြောင်းစာတန်းလေးကိုတစ်ချက်နှိပ်ပြီးလိုက်ပါခင်ဗျာအဲပြီးပြီးဆိုရင်တော့ကျွန်တော်ရပြီပေါ့เนาะကျွန်တော် profile ကိုတစ်ချက်ပြန်ကြည့်လိုက်မယ်အရင်အဲ profile ကိုကြည့်လိုက်တဲ့အခါမှာဒီမှာဒီလိုမျိုးလေးပေါ့ဝါးပြီပေါ့เนาะကျွန်တော်တို့ရဲ့အဓိကနာမည်က ရဲရဲပေါ့အဲ့ဒါကိုကျွန်တော်ထပ်ပြီးတော့အဲ့တဲ့အာသာနိုင်ထည့်လိုက်တာရဲလင်းအောင်လို့ထည့်လိုက်တာပါဘာလို့အဲ့တဲ့အာသာနိုင်ထည့်တာလဲဆိုတော့ကျွန်တော်တို့ရဲချောက်ဆက်မပြေသေးပဲချင်းကျင်တဲ့နာမည်ကိုအနောက်မှာဟိုအာသာနိုင်အနေနဲ့ပေးရတဲ့ဘောပေါ့နော်ပြီးပြီဆိုရင်တော့ကျွန်တော်ဒီမူလရဲရဲဆိုတဲ့နေရာမှာရဲလင်းအောင်ဆိုပြီးရောက်လာအောင်ကျွန်တော်သွားပြီးချင်းပြပါမယ်ဒါကြောင့်မလို့က
เออสเกนชอลี่ย้ายถ่าไล่มั้ยสเกนชอลี่ย้ายပြီးတော့ကျွန်တော်တင်းထားလိုက်မယ်ပေါ့เนาะဖုန်းထဲမှာပြီးပြီဆိုရင်တော့ကျွန်တော်ပြန်ထွက်လိုက်ပါဟိုမူလနိမ့်နံပါတ်ကိုသွားချိန်တော့မယ်ပေါ့เนาะချိန်မဲ့ဆိုရင်တော့ဒီပုံမှန်အတိုင်းပဲကျွန်တော်သွားရုံပဲမီနူပါတန်း၃နံကိုတစ်ချက်ပြန်သွားပါသွားပြီးအောက်ဆုံးနေဆွဲလိုက်ပါအောက်ဆုံးနေဆွဲလိုက်ဒီညမှာ เนบิไลฟ์ဆိုရင်တော့ဒီညမှာစက်တင်ဆိုပြီးပေါ်လာပါလိမ့်မယ်ဗျအဲ့စက်တင်ဆိုတာလေးကိုတစ်ချက်ထပ်ပြီးနှိပ်ပေးပါခင်ဗျစက်တင်ကိုနှိပ်လိုက်ပြီဆိုရင်တော့ကိုယ့် Facebook ကောက်ကွာရတဲ့နာမည်တခါချိန်ပြီးရ
ဒီရဲရဲလူချိန်ထားတဲ့နာမည်အားတဲ့ဩဂတ်စ်လ12ရက်နေ့မနေ့ရမှာချိန်ထားဖြစ်တဲ့အတွက်သူရဲ၆၀မပြည့်သေးတဲ့အတွက်ချိန်လို့မရဘူးလို့ပြောနေတာပါเนาะဒါဆိုရင်ကျွန်တော်တို့ကဟိုကြော်ခွားပြီးချိန်မယ်ပေါ့เนาะဘယ်လိုမျိုးချိန်ရမလဲဆိုတာလေကျွန်တော်ပြပေးပါမယ်တခြားလေးလိုက်ကြည့်ပေးပါကျွန်တော်ပုံမှန်အတိုင်းဆိုရင်တော့ဒီချိန်နှိမ့်ဆိုတာလေနှိမ့်ဦးမယ်เนาะအခုကရဲ၆၀မပြည့်သ
ပေါ့နော် Facebook ရဲ့ Hack Center ဆိုတဲ့နေရာလေးကိုရောက်သွားပါလိမ့်မယ်ဗျရောက်သွားပြီဆိုရင်တော့အောက်ကိုနည်းနည်းလေးဆွဲလိုက်ပါဗျအောက်ကိုနည်းနည်းလေးထပ်ဆွဲလိုက်ပါအောက်ကိုနည်းနည်းလေးထပ်ဆွဲလိုက်ရင်ကျွန်တော်တို့အဲဒီနေရာမှာပေါ့နော်ဟိုကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒီ yes or no box လေးရှိပါတယ်အဲ့ yes or no box လေးရဲ့ဒီအပေါ်နားလေးမှာဒီ fee in the found ဆိုတာလေးရှိရပဲ fee in the found ဆိုတာလေးရှိရပေါ့နော်လင့်အပြာလေးနဲ့ပြပေးထားပါတယ်အဲ့လေးကိုတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်ဗျအဲ့တစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဟိုမနိုင်ချင်းလို့ရမယ် box လေးလာတွေ့ပြီပေါ့နော်ဒီမှာပါအဲ့ဒီနေရာလေးကိုကျွန်တော်နှိပ်ပြရမှာဖြစ်ပါတယ်ဒီနေရာကိုကျွန်တော်တွေ့သမျှ name ကိုလိုက်မပေးပါနဲ့ကျွန်တော်ခုနကတော့အာသာ name မှာကိုပေးခဲ့ name ကိုပေးတာအကောင်းဆုံးပါပဲတွေ့မျှ name လည်းလိုက်ပေးလို့ရပါတယ်ဒါပေမဲ့ तू ကတစ်ခါကြမ်းပေးမယ်ပြောင်းနိုင်ပါတယ်ရှိတဲ့အတွက်ကြောင့်မလို့ကို change နေတဲ့ name ကိုအဲ့တဲ့အာသာ name ဆိုရဲကျွန်တော်ပထမဟိုအစပိုင်းမှာပြခဲ့နေရာလေးမှာအနောက်ကခွန်းသားခွင်းမင်းနဲ့ name နေရာမှာအရင် change ပေးရမယ်ပေါ့နော်ပြီးတော့မှဒီမှာလာပြီးတော့ change မှာကျွန်တော်ရဲလင်းအောင်လို့ပေးမှာဖြစ်တဲ့အတွက်ရဲ middle name မှာ Linn လို့ပေးလိုက်မယ် Linn ပြန် new shoe name မှာအောင်လို့ပေးလိုက်မယ်ရဲလင်းအောင်လို့ပေးလိုက်မယ်ပေါ့နော်ကိုယ်စိတ်တိုင်းကြဒီမှာနာမည်တွေထည့်ပြီးသွားပြီဆိုရင်တော့ဒီအောက်ကိုနည်းနည်းဆက်ဆွဲလိုက်ပါအောက်ကိုနည်းနည်းဆွဲလိုက်ရင်မှာ reason for this change ပေါ့နော်ဒီရဲ60မပြည့်သေးဘဲနဲ့နာမည်ပြန်ချင်းရတဲ့ရည်ရွယ်ချက်ကဘာလဲလို့သူကမေးထားလေးရှိပါတယ်အားလေးကိုပြောင်းဖို့အတွက်ကျွန်တော်ကမျှထုတ်ပြထားတဲ့အတန်းလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာ तू ကရွေးစရာအများကြီးရှိတယ်ပေါ့နော်ဟိုကိုကဘာအကြောင်းကြောင့်နာမည်ပြန်ချင်းနေတာလဲဆိုတာကိုရွေးလို့ရပါတယ်ဗျဥပမာအဖြစ်ကိုကဟိုကိုရဲ့နာမည်ကစလုံးပေါင်းမှားသွားတယ်ဘာလို့အဲ့လိုမျိုးကြောင့်ဆိုရင်မှာ spelling mistake ကိုနှိပ်ပါဒါမှမဟုတ်ကိုကဟိုမြန်မာနာမည်ကနေအင်္ဂလိပ်နာမည်ဒါမှမဟုတ်အင်္ဂလိပ်နာမည်ကနေမြန်မာနာမည်ကိုပြန်ပြောင်းနေတာမျိုးဆိုရင် language change ဆိုတာလေးကိုရွေးပေးပါပြီးတော့နောက်ထပ်အများကြီးရှိရပေါ့နော်ဥမာကိုရဲ့နာမည်အစားတစ်လုံးပဲပြောင်းနေတာဆိုရင်မှာ legal name ဟို legal name change ပေါ့နော်ဥမာအများကြီးရှိပါတယ်ဗျအဲဒီမှာကိုရှိတဲ့ဟာလေးပေါ့နော်ဒီနိမ့်နေတဲ့ကနေပြီးတော့ကိုနဲ့ใกล้ညီတဲ့အချက်မတွေ့ဘူးပါညာဆိုရင်တော့ဒီအာသာကိုပဲယူပေးပါဗျာနော်ကျွန်တော်အာသာယူလိုက်မယ်အာသာယူပြီးရင်ကျွန်တော်ဒီနေရာမှာ UR documentary ဆိုတာလေးရှိတယ်ပေါ့နော်အဲ့ found လေးဖြည့်ပေးရမှာပါဗျာဒီနေရာမှာပါဟို try find ဆိုတာလေးကိုတစ်ချက်နှိပ်ပေးပေါ့နော် choose find ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ပြီးရင်ဒီနေရာမှာကိုဓာတ်ပုံထားတဲ့နေရာကိုသွားလိုက်ပါအဲကျွန်တော်ကတော့ခုနကဓာတ်ပုံထားခဲ့နေရာကိုသွားမယ်ပြီးတော့ခုနကကျွန်တော် second shot ရိုက်ခဲ့တဲ့ပုံလေးယူလိုက်မယ်ပေါ့နော်ယူပြီးရင်ကျွန်တော်အမှန်ကြီးလေးနှိပ်ပေးလိုက်မယ်နားရဆောင်လိုက်ပါတော့ဓာတ်ပုံပြန်ယူမယ်ဒီနေရာမှာမိတ်ဆွေတို့ကဓာတ်ပုံယူပေးရမှာပေါ့နော်ဓာတ်ပုံဆိုတာကကျွန်တော်တို့ဒီ Facebook ကောက်ကမှတ်ပုံနေနေပါရဲ့ ID တင်ပြီးသားဆိုရင်တော့မိတ်ဆွေရဲ့ Facebook ကောက်ရဲ့ ID ကို sorry မိတ်ဆွေ ID တင်ထားတဲ့ Facebook ကောက်ရဲ့မှတ်ပုံနေုံထည့်လို့ရတယ်ပေါ့နော်အကယ်၍မိတ်ဆွေရဲ့ Facebook ကောက်က ID ပါရင်မတင်ထားရသေးဘူးတင်ထားတင်လာရပါလေနားမလည်ဘူးဆိုရင်အကြောင်းမရှိပါဘူးကျွန်တော်ခုနကတော့ profile ကို second shot ရိုက်ခိုင်းထားပါတယ်အဲ့ second shot ရိုက်တဲ့ပုံလေးကိုထည့်ပေးလိုက်လို့ရပါတယ်နော်ထည့်ပေးပြီဆိုရင်တော့ကျွန်တော်ဒီနေရာမှာပုံလေးကိုရင်ထည့်ပေးလိုက်ပေါ့နော်ပုံလေးကိုထည့်ပြီးမှရပါမယ်ပုံမထည့်လို့မရပါဘူးဗျာနော်အဲပုံထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီအနောက်ကဒီ no find try ဆိုတဲ့နေရာလေးမှာကိုယ့်ရဲ့ဓာတ်ပုံထည့်ထားတဲ့ name လေးလာပေါ်နေပါလိမ့်မယ်ဗျာနော်လာပေါ်နေပါလိမ့်မယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီအောက်က contact email address ဆိုတဲ့နေရာလေးမှာကို Facebook account ရဲ့ email ပေါ့နော်အဲ့ဟာလေးကိုတစ်ချက်ထည့်ပေးရပါမယ်ဗျအဲကျွန်တော်ကတော့ video လေးခဏရက်ထားလိုက်မယ်နော်ဟောလူတော်မြက်လိုက်ပြီ sorry အဲဒီမှာကိုယ့်ရဲ့ online ကိုထည့်ပါတော့အမှကိုယ့်ရဲ့ Facebook ကောက်ရဲ့ email ကိုထည့်ပါမထည့်လည်းရတယ်ပေါ့နော်ဒီဟာထားခဲ့လို့ရပါတယ်ပြီးရင်အဓိကတော့ဓာတ်ပုံယူပေးနေရမှာယူပေးရမှာပြီးပြီဆိုရင်တော့ကျွန်တော်ဆန့်အောင်တစ်ချက်နှိပ်ပေးရမှာပါအကွာအပြောင်းအစားလေးပေါ့နော်အဲဆန့်အောင်နှိပ်လိုက်ပါဆန့်အောင်နှိပ်လိုက်ပြီးပြီဆိုရင်တော့ဒီ Hack Center ဆိုပြီးတော့ဒီကျွန်တော်အခု video မှာမြင်နေရတဲ့နေရာကိုရောက်သွားပါလိမ့်မယ်အဲ့နေရာကိုရောက်သွားပြီဆိုရင်တော့ကျွန်တော်ပြန်ထွက်လိုက်လို့ရပါပြီပြန်ထွက်ပြီးချက်ချင်းမချင်းပါဘူး तू ကနိုင်ပိုင်းခဏစောင့်ပေးရတယ်ပေါ့နော်
အချိန်ခဏဆောင်ပေးရပါတယ်ဆောင်ပေးရပြီးရင်ကျွန်တော်တို့ Facebook မှာရှိရဒီခေါင်းလောင်းပုံစံလေးပေါ့နော်နိုတီဖီကေးရှင်းဝင်တဲ့နေရာလေးကနေပြီးကျွန်တော်တို့ရီဖလက်လုပ်လုပ်ပြီးရောဒီဖုန်းကိုအောက်စကရင်အောက်ကိုနဲ့အင်တာနက်လိုင်းဖွင့်ထားပြီးအောက်ကိုနည်းနည်းဆွဲဆွဲပြီးရောအဲနိုတီအသက်ဝင်လာဒီဆောင်ပေးရမှာပါဒီနေရာမှာဒီလိုမျိုး Facebook ကနေစာပြန်ပို့ပါလိမ့်မယ်မိနစ်ပိုင်းအတွင်းပေါ့နော်ဒီလိုမျိုးတစ်ခါကြာရင်နိုင်ပိုင်းအထိကြာနိုင်တယ်ပေါ့နော်ဒီလိုမျိုးနိုတီဖီကေးရှင်းစာလေးပြန်ပို့ပါလိမ့်မယ်အဲ့လိုမျိုးလေးစာလေးပို့ပြီးဆိုရင်တော့အားလေးကိုတစ်ချက်နှိမ့်လိုက်ပါအဲတစ်ချက်နှိမ့်လိုက်ပြီးဆိုရင်တော့ကျွန်တော်ရိုက်ပေါ့နော်ပြန်ထွက်လိုက်ပါ